အားလုံးမင်္ဂလာပါကျွန်တော်ဒါရမြတ်ကိုဖြစ်ပါတယ်အာဒီဗီဒီယိုလေးမှာကျွန်တော်က comment တစ်ခုကိုဖြည့်ပေးမှာဖြစ်ပါတယ်ဒီအတိကတော့အာကျွန်တော်ဒီပေးမှာလဲ comment လေးကိုတင်ပေးပါမယ်ဘယ်လိုဆိုတော့ဆရာရဲ့အခုအာနှစ်လရှိပြီတဲ့အားချောက်ချာချောက်တတွေးမရှိတာစကားပြောရင်ကတ်တလို့မျိုးဖြစ်နေတယ်တဲ့ဆရာရဲ့ဘာစီဟောင်းဝင်နဲ့ပြရမလဲတော့အဓိကဘာစီတော့မလဲဘာပစ်လို့ဆရာဝင်နဲ့ပြရမလဲပေါ့နော်မေးတာပေါ့နော်စေးနီလေးပြောပြပါအောင်တဲ့အသက်60မှာဒီတစ်ခါပဲဖြစ်တာပူပါတယ်တဲ့အဲ့လိုဆိုတော့အထွေထွေဆရာဝန်ကစားချင်ပြန်ယောဂလို့ယူဆတာတဲ့အသိမဖြစ်နိုင်ဘူးတဲ့ dry mouth ပဲထင်တယ်တဲ့ stress များစားချင်ကျွန်တော်အေးစားချင်ပြန်ယောဂစားချင်ပြန်ယောဂတော့ကျွန်တော်လည်းမသိဘူးပေါ့နော်လို့ဆိုတော့ dry mouth ပေါ့နော်သူကအဓိကတော့ stress များတယ်တဲ့ဆရာတဲ့ stress ဟို stress များတယ်ပေါ့နော်ကျေးဇူးပါရှင်တဲ့အဲ့လို့ဆိုတော့လေဟိုဒီနေရာမှာတော့ပေါ့နော်ကျွန်တော်တိတလောက်တော့ပေါ့နော်ဒီကတွင်း6တာဖြစ်စေတဲ့အကြောင်းရင်းနဲ့မှာတော့ခုနကသူပြောတဲ့ stress လေအမဒီ anti ပြောတဲ့ stress လေပေါ့နော် stress ကတော့ main ပေါ့နော်နောက်တစ်ခုကကြတော့အခု60ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကတခုထောက်မိတာ60အသက်60အခုလူကြီးပိုင်းနေမှာတချို့ကဆေးတွေတောက်နေတာတချို့ဆေးတွေကကျွန်တော်ကတွင်း60ရဲ့ဆေးတွေပါတယ်ပြီးတော့တကယ်လို့ anti မှာရင်တော့ cancer ဖြစ်ခဲ့ပူလား cancer ဖြစ်တဲ့ဆို radiation ပေးထားတယ် radiation ပေးထားတဲ့လူတွေမှာလည်းခုလိုမျိုးကတွင်း6တာမျိုးပဲရှိနိုင်တယ်အဲနောက်တစ်ခုကကျတော့သူ့ရဲ့ pink ကိုက three glands တွေနဲနေတဲ့လူတွေမှာဆိုလည်း three 6တဲ့လက္ခဏာရှိတတ်ပါတယ်အဲကျွန်တော်အများဆုံးပေါ့ကျွန်တော်ယူရမယ်ဆိုရင်တော့ကျွန်တော်ခမန်းကြီးကဒီမှာဆိုရင်ဆေးအများတစ်ခုတောက်ထားလာပေါ့နော်ဆေးတောက်ထားတာတခုကအေးဆေးဒီဆေးရဲ့အာနိသင်ကြောင်းပေါ့နော်ကျွန်တော်ကတွင်း6တာဖြစ်ပေါ်များအဲ့လိုမျိုးဆေးကြောင်းဖြစ်တယ်ဆိုရင်တော့ကျွန်တော်ဆေးရောင်ဝင်တဲ့တခြားပြန်တိုင်မရမယ်ဒီဆေးကြောင်းကတွင်း6တာဖြစ်နေရဲ့အဲ့လိုဆိုတော့ဒီဆေးအစားပေါ့နော်အလားတန်တူပြီးတော့အာနိသင်တူတဲ့ဆေးမျိုးပြောင်းလို့ရလားအဲ့လိုမျိုးနဲ့ပြန်ထိမလားပေါ့အဲ့လိုမဟုတ်ပဲကျွန်တော်တို့ဒီသွားကျန်းမာကြီးဒီသွားဆေးရှုထောင်းကပြန်ပြီးတော့ကုသမယ်ဆိုရင်တော့ဒီလိုမျိုးကတွင်း6တဲ့လူကတော့ပထမဦးဆုံးအရေးကြီးဆုံးပတ်သက်မကုန်မဲနဲ့ကုသလို့ရတဲ့တစ်ခုပဲရှိတယ်ရေတောက်တာအဲ့လို့ဆိုတော့ရေတောက်အန်တီရေတောက်နည်းလားအဲ့လို့ဆိုတော့ရေဘယ်လောက်တောက်လဲတစ်ရက်ကိုအနည်းဆုံး4 liter လောက်တောက်မလားဒါမှမဟုတ်အဲ့ထက်အခုတချို့တွေကျတော့ရေတောက်နည်းတာရှိတယ်အဲ့လို့ဆိုတော့ကိုကရေတောက်နည်းတဲ့ထဲမှာပါတယ်ဆိုရင်ပထမဦးဆုံးရေစမ်းတောက်ကြည့်ပါ4 liter မဟုတ်ပဲနဲ့6 liter လောက်အထိ6 liter 7 liter လောက်အထိအစာပိုင်းမှာတောက်ကြည့်ပါတောက်ပြီးတော့မှအဲ့ဒါမှမပြောက်ဘူးဆိုရင်ကျွန်တော်တခြားဒီသတွေးထွက်စီတဲ့ပူချင်းပီကယ်တွေရှိတယ်ခုနပြောအန်တီဆာအစ်ဒီသတွေးထွက်စီတဲ့ဆေးဝါးတွေရှိတယ်အဲ့လိုဆိုတော့ဗဇက်ထဲမှာဒီမူးစ်တွေရှိတယ်ဒီသတွေးလုံးစော်တဲ့ဒီဘယ်လိုပြောမလဲခရင်လေးတွေပေါ့နော်ခရင်လေးတွေသွားတိုက်ဆေးလို့ပေးစ်လေးတွေရှိတယ်ပေါ့နော်အဲ့လိုမျိုးဟာတွေကိုအသုံးဖြူပြီးတော့ကျွန်တော်တို့ကဒီသတွေးပြန်ထွက်လာအောင်လုပ်လို့ရတယ်အနည်းဆုံးဆုံးကတော့ကျွန်တော်တို့အပြင်မှာလဲဝယ်ရလွယ်တဲ့ဟာကတော့ပူချင်းပီကယ်ပေါ့နော်ပူချင်းပီကယ်လို့တော့ကျွန်တော်တို့လွယ်တကူခေါ်တယ်ဒါပေမဲ့ဇိုင်လီတောလို့ခေါ်တာပေါ့ဇိုင်လီတောဒီသွားပို့မစားတဲ့ပီကယ်မျိုးစားတွေမှာပါတယ်ဘာလို့ဆိုဇိုင်လီတောဆိုတဲ့တကြားတဲ့ဒီသူကကျွန်တော်တို့သွားပို့မဖြစ်စေနိုင်ဘူးဘာလို့လဲဆိုတော့ဒီ bacteria တွေကဇိုင်လီတော break down လုပ်လို့မရဘူးဘာဒီဇိုင်လီတောကထွက်လာတယ်ဘေးထွက်ဒီ by products တွေကသွားပို့မစားဘူးအဲ့ဒါကြောင့်မလို့ဒီလိုမျိုးပူချင်းပီကယ်ဇိုင်လီတောပီကယ်ဝါချင်းအဖြစ်လဲကျွန်တော်သတွေးထွက်နှုန်းကိုပို့ပြီးတော့လုံးစော်ပေးပြီးသားဖြစ်မှာဖြစ်ပါတယ်အဲ့လိုဆိုတော့ဟိုအသက်အရွယ်အဖြစ်ရ60ဆိုတော့လူကြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်ခုနပြောတဲ့နာတာရှည်ယောဂါတစ်ခုနဲ့ပတ်သက်နေရင်လဲကျွန်တော်တို့ကဒီ green shout တာမျိုးတွေရှိတတ်ပါတယ်အဲ့လိုဆိုတော့ဟိုအတိအကျတော့အထွေထွေနဲ့ပတ်သက်တာရှိအထူးကယောဂါတစ်ခုနဲ့ပတ်သက်တယ်ဆိုရင်တော့ခုနပြောတောက်ဆေးတစ်ခုတောက်နေရလားပေါ့နော်ဗာဆေးတောက်နေရလဲအဲ့ဒါလေးတခြားလေးတိုင်ပင်ပို့လို့ရပါတယ်အဲ့လိုဆိုတော့ဟိုအော်ဟိုအဓိကတော့ကျွန်တော်ပြောရဲဘာမှအရင်စိတ်ပူစရာတော့မလိုအဓိကကိုဘာဖြစ်လဲဘာဖြစ်တဲ့ဟာကိုအဓိကထားပြီးကြောက်မှာအဓိကကတွင်း6တာမကုပဲထားလိုက်ဘာဖြစ်မလဲဆိုတော့နောက်ပိုင်းရှာတွေကွဲလာမယ်အဲနောက်တစ်ခါသွားပိုးတွေစားလာမယ်ဟိုပြီးတော့ပါးတွေကိုက်မိမယ်ဘာလို့ဆို6သွားတဲ့အတွက်ကြောင့်ပါးနဲ့သွားနဲ့အရင်ကတ်သွားတဲ့အတွက်ကြောင့်ဒီ the cheek bites တွေပေါ့နော်ဘာဟိုမှာအရာတွေထင်လာမယ်ပြီးတော့တွေးမထွက်တဲ့အတွက်ကြောင့်ကတွင်းမှာရှိတဲ့ဒီ bacteria တွေကပိုးပြီး bacteria တွေ virus တွေဒီ fungi တွေပေါ့နော် candida တို့ခေါ်တဲ့ fungi တွေကဒီသွေးမှာပါတဲ့ဒီ immunoglobulins တွေပေါ့နော်ဒီကိုခံအားအရာထွက်လာတဲ့ဓာတ်တွေပေါ့နော်ဒီလိုဓာတ်တွေရဲ့အကာအကွယ်မရှိတော့တဲ့အတွက်ကြောင့်ဒီလိုမျိုးမကောင်းတဲ့ဒီပိုးတွေကပိုးပြီးတောင်းကျင်းလာမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီသွေးထွက်ဖို့ကအလွန်အရေးကြီးပါတယ်ဒါကြောင့်မလို့အန်တီအနေနဲ့လည်းအာတေချာလေးကုသဖို့လိုအပ်ပါတယ်
ซีว่าบ่ถุยรีชูดาวอ๋อจนตั้วซีชูดาวอ๋อ2คู่ลงปอมมีกู้ดามาดาลินตะตามาဖြစ်ပါတယ်အဲ့လိုဆိုတော့အမြန်ဆုံးเนาะအနည်းဆက်ဆုံးကိုယ့်ရဲ့ဆရာဝန်နဲ့တော့ဆရာဝန်နဲ့တကွာတွားဆရာဝန်နဲ့တေချာလေးတိုင်ပြီးတော့ကူတာဖို့လိုအပ်ပါတယ်ဆိုတော့ကျွန်တော်ကတော့ကျွန်တော် line ပေါ်ဖြစ်ပြတဲ့ကျွန်တော်က general ပဲဖြစ်ပြလို့ဖြစ်ပါတယ်ဘာလို့ဆိုကျွန်တော်တို့က content creator ဖြစ်တဲ့အတွက်ကြောင့်ဟို medical advice ကလုံးဝပေးလို့မရပါဘူးသူ ethics နဲ့လည်းမညီဘူးဆိုတော့ကျွန်တော်တို့ဒီ advice ပဲပေးလို့ရမယ်ဒါကြီးကိုတော်တော်လုံးလုံးပါဆိုပြီးတော့ကျွန်တော်တို့ရေပူရအားဖြင့်ပဲပြောလို့ရတယ်ဘာလို့ဆိုကိုယ့်ရှိလာတဲ့လူနာကိုပဲကိုယ်ကတေချာလေးစနစ်ကျ specific treatment plan ပဲကိုယ်ကပေးလို့ရတဲ့အတွက်ကြောင့်ကျွန်တော်ကတော့ idea သဘောမျိုးပဲပေးလို့ရမှာဖြစ်ပါတယ်အဲ့လို့ဆိုတော့ video အစောကြီးကြည့်ပေးတဲ့အားလုံးကျေးဇူးများတင်ပါတယ်